Bắt gì vậy nó? Play mà bắt mà bà gì để tôi cả original play ngà bên này cũng gì để đó. From play, top play, right play, no? Right play gì để đó. Mà đi con tôi nhìn cho nó bé này sao vậy chị? Mà from play gì mẹ, right play gì, top play gì mẹ, top play là mà phiên này không? Top play này soi ra thì drawing number one ngà, tại vì ở xem gì, right play à? Right play này soi gì mẹ, no? Right play là soi là dành cho nó xin là from play ngà soi được gì bùng mẹ không là, no? Rồi from play ngà này người ta sẽ dùng soi gì mẹ? Sketch, no? Sketch mà cho nó đi mà tách chân đi lại đấy, no? Tới đi ra mình làm đi. Cái còn bây giờ lock trả lại được không? No? Lock trả lại. Thì front plane mà nó bổ sung mình rồi hàng này lock trả lại. Rồi thì mà cho nó bây giờ đó line này UV rồi chỉ lại, no? Line này, no? Ai mà cho nó bây giờ vari cái line line down này, mà tu cái sketch time này, no? Vari cái line down này. Em mà tự khu này để đi ra nó cho nó là đi line này đi ở qua line này bao giờ đó tự qua bao giờ đó bao giờ tại đi ở này same line mà tự line này mà bao giờ collinear phi đấy collinear phi đấy tự line này mà chỉ đấy được rồi đấy cho em mà tôi à nó đi mà cho nó collinear phi đấy point đi mà giao kèm thì bao giờ line đi rồi lại là vô cùng nó ok à cho nó đi mà lấy tôi à đi point này là xem mẹ tôi đấy cho tua relationship ya bi la okay ha jano di ma 3 da mi la ga di kaung ni ga ba ne unique ga ba ri ne soe le so lo h ne soe le no kona lo jano ne ne mai ba la ips ne soe da ma okay pi yin jano ba lo so tua o edit sketch ne bian wen lai me a lo ai ma a chan li lo soe yu ba ya la soe yu ba na ma jano ba bi no kona jo so relationship li ne ne li pi da lai me ha aku di line ne ที่ไลน์เนี่ยก็บาร์เลยก็คอลีเนียมาอูล่ะเนาะแต่ไลน์เนี่ยมาชีเดอะเกลูดูว่าแต่ขาจะรู้เนี่ยจะรู้ว่าซวยไรได้บาร์เบลเลยก็ผู้เบ็ดดียาวดีเบ็ดดียาวเนี่ยเพี้ยนเนี่ยเนี่ยจะทำมาชีอยู่อะคุณเปลี่ยนไปไลน์ลูกเสียงตัวเปลี่ยนไปก็เนาะเรลีชินชีก็เปลี่ยนยีกว่ามาแล้วพี่ก็ตีท้ามีเดียวมีไอ้เนี่ยไลน์ก็บาร์เบลเลยก็เซมันต์ด้วยนักคู่นักคู่อ่ะยีนี่เลยแล้วตอนนี้เราดีเอากว่าไลน์ก็สามบายสี่อ่ะพอพี่ก็มาทาวส์ก็อ่ะบาร์ก็อ่ะดูดูไปหมดเลยเนาะ3 by 4อ่ะเราจะเอาทีนักคู่ไลน์นักคู่ select map บีบีนออกมาบาร์ลงเนาะ equal บีทาอะไรไหมอ๋อ equal บีทาอะไรไหมโอเค now ดีแบบเช่นมาที่จะเอาทีไลน์ทีไลน์อะไรบาร์ไปเนาะทีไลน์เนี่ยเอากว่าไลน์เนี่ยอะไรดูดูไปหมดละเราใช้เนาะ5 by 5 ใช่เลยแต่ช้าหรือบ้ามาบีกันบาร์ก็ relationship ดีกว่าจะเอาบีทาอะไรไหมอ๋อทีนักคู่อ่ะပါရှိတယ်ဆိုနောက်ခုက equal โอเคတော့ကျွန်တော်စပြီးတော့ dimension นี่စပြီးတော့ဒီကနေပြီးတော့ခေါ်လဲရတယ်เนาะ smart dimension ဒီကနေခေါ်လဲရတယ်ဟိုကနေခေါ်လဲရတယ် smart dimension အဲ့တော့ကျွန်တော်အမှားအကြံပေးချင်တာကတခုဒီ dimension နေတက်တဲ့ခါကျရင်ကျွန်တော်အရင်ဆုံး overall length ဒီကနေပြီးတော့ဒီကောင်အဲ့မှာ length dimension ပေးတဲ့ခါကျရင်တခု3ပေးချင်တာကဟောဒီ point လေးနေတော့မယူနေရော point point နေတခါကျလို့ရှင်sketch ရေအရန်ရှုပ်လာလို့ရင် point เนี่ยရှုပ်သွားလိမ့်မယ်ရှုပ်တဲ့ရှုပ်တဲ့အကျင့်ရှိတယ် point นี่ก็ตั้วต่อไปแล้วကျွန်တော်တို့อ่ะအဲ့လိုအရန်ဒီဒီตั้วပြီးတော့ယူဝင်တော့လဲတမျိုးပေါ့ဒါပေမဲ့ point นี่အရန်များလာတဲ့ခါကျတော့ရှင်ခုနကလို dimension ပြီးတာ smart တယ်ဘာပဲဖြစ်ရင်တော့ line ကိုပဲယူဒီ line เนี่ยဒီ line เนี่ยကြားဘယ်လောက်ရှိတယ်တော့ဒီကောင်နှစ်ခုက4ရှိတယ် 4 inches okay now ဒီထိပ်ကနေပြီးတော့ဒီကောင်ဘယ်လောက်ရှိရတော့1 1 4 1 1 4ဆိုတဲ့အတွက်ကြောင့်အဲ့မှာ speed bar တစ်ချက်ပုံမယ်1 by 4နော် 1.25 တခါလဲတန်းမျိုးရိုက်လဲရတယ်နော်ပြဿနာမရှိ Okay now ကျွန်တော်တို့ဒီကောင်ကဘယ်လောက်ရှိတယ်ဆိုတော့ 5 by 8 ရှိတယ် Okay 5 by 8အဲ့မှာ3ရောင်းနေတယ်အပေါ်ကအကောင်လေးမှာလိုက်ပြောင်းလာဘာလို့လဲဆိုတော့အပေါ်ကောင်တွေရောဒီလိုသား relationship ပြီးမှတော့ဆိုရင်အပေါ်ကောင်တွေမှာကျွန်တော်တိုက်ပြရအောင်စဉ်းမပြေเนาะโอเคနောက်ပါရှိဦးလဲဆိုတော့ဒီကောင်က
ဘယ်လောက်ရှိတယ်ဆိုရင် 3 by 3 by 4 3 by 4 3 ရဲ့ဘောတော့ point 75ပေါ့နော် point 75 okay အဲ့မှာတည်းဒါမီလာမသိဘူး 2 and half ဒီပါလေလောက်ရမလို့တော့ဒါဆိုတော့ तू က0.75ဆိုတော့အပေါ်ကောင်နဲ့ဒီကောင်နဲ့ညီရလို့ပြောထားတယ်သူ0.75ဆိုတော့3 by 4 3 by 4ဆိုတော့1.5 1.5 ဆိုတော့ဒီကောင်က2.5ရှိမှာเนาะတခါ तू ပြောသူတို့ထပ်ပြီးတော့ရေးကြလို့ပြရမလို့တော့ကျွန်တော်ရိုက်ရင်လည်းရတယ်ရိုက်ရင်ဘာဖြစ်ပါလဲဆိုတော့ဒီမှာ तू ဒီမှာ तू ထပ်ပြီးတော့ချုပ်ပုံလေးမလို့ဘူးပေါ့เนาะဟုတ်လို့တော့တယ်မလို့ဘာလို့ပြရလဲဆိုတော့ဒီကောင်နဲ့ဒီကောင်နဲ့ညီရလို့ပြောထားပြီးသားဖြစ်တော့ဒီကောင်โอเคအဲ့တော့ over ကျွန်တော် fully divine ဖြစ်သွားပြီ fully divine ဖြစ်ပြီဆိုဒီကောင်ကဘာလုပ်မလဲဆိုတော့ issue တင်လိုက်မယ်ဘယ်တင်မလဲညာတင်မလဲကြိုက်တဲ့ဘက်ကိုတင်เนาะအဲ့ဒီဘက်ကိုသွားဒီကောင်ဘယ်လောက်ရေဆိုတော့6ရှိတယ်เนาะ6 6 6 okay ပြီးလို့ရှိရင်ကျွန်တော်ဘာလို့ဆိုတော့အပေါက်ဖောင်းမှာတွေးလုံးမယ် on one hole အဲ့တော့အပေါက်ဖောင်းမှာမျက်နှာပြင်ရဘယ်ကောင်လဲဆိုတော့ဒီကောင်မဟုတ်ဘူးလားအဲ့အဲ့ကောင်ကိုကျွန်တော်ဘာလုပ်ပြင်လဲဆိုတော့ဒီကောင်ကို fish ရတယ်เนาะဒီကောင်ရဲ့ဒီမျက်နှာပြင်ကိုအရင်ရွေးထားလိုက်เนาะအပေါက်ဖောင်းမှာမျက်နှာပြင်ကို sketch ကိုเนาะ select လုပ်မယ်ပြီးရင် sketch တွေကကျွန်တော်ဘာလို့ဆိုတော့ခုနက lock ချမှာ lock ချမှာ okay lock ချမယ်ကြိုက်တဲ့နေရာမှာဆိုเนาะဒီနေရာမှာ lock ချပြီးသွားရေဆိုတဲ့သဘောပါကြိုက်တဲ့နေရာမှာဆိုရင်ဒီကောင်ကဘာလို့ဆိုတော့ deep play မယ်ဒီနေရာမှာပဲเนาะဒီနေရာမှာပဲဒီမှာဆွဲမယ်เนาะ play နေရာမှာเนาะ play ပေါ့ဟိုကကျွန်တော်အခုက original ရှိတာ from play top play right play ဒါပေမဲ့အခုကဒီ play နေရာမှာမဟုတ်ဘူးကျန်တဲ့နေရာမှာရောက်နေပြီတို့ရဲ့အတွက်ကြောင့် play ပုံစံမျိုးပဲကျွန်တော်တို့ကနေရာလေးချပြီးဒီနေရာမှာဆွဲမယ်ဆိုတဲ့ဟာပေါ့เนาะ okay ဘာလို့โอเคเอาซวยมั้ยဆိုတော့ဒီမှာซวยလိုက်ပြီโอเคအဲ့မှာကျွန်တော်နည်းနည်းလေးပို့ပြီးတော့တိတိကျကျလေးမြင်အောင်နည်းနည်းဒီဘက်ကနေမျိုးကြည့်လိုက်မယ်အားမရှင် normal view ဆိုပြီးတော့ဘာလို့တော့ perpendicular view နဲ့ကြည့်လိုက်မယ်ဒီကောင်ကဘယ်လောက်ရှိတာလဲဆိုတော့ဒီဘက်တောင်ဆုံးကနေပြီးတော့ဒီဒီကဘယ်လောက်ရှိတယ်ဆိုတော့3ရှိတယ်เนาะ3ရှိမယ်နောက်ပြီးလို့ရှိရင်အောက်ကနေမျိုးဒီကောင်ဘယ်လောက်ရှိရင်2ရှိမယ်အောက်ကနေပြီးတော့2ရှိမယ်2ဒီကောင်ရဲ့ diameter ကဘယ်လောက်ရှိတယ်ဆိုတော့1 1 by 8 1 by 8 okay ဒါဆိုရင် fully divide ဖြစ်သွားပြီကျွန်တော်တို့ fully divine ဖြစ်သွားတဲ့ညဒီကောင်ကို feature တွေရပါကြည့်အောင်ဆိုတော့ဒီမှာ issue cat ကြည့်မယ် issue cat ထဲမှာကျွန်တော်တို့ပါလို့တော့ through all through all ဆိုတဲ့အကြောင်းဒီတောက်လျှောက်နောက်အဆုံးကြီးပဲသူပါလို့တော့ဖောက်ပေးမယ် okay ဟမ်ရမယ်နော်ကျွန်တော်ဒီ step by step လေးသွားကြည့်မယ်ဒီကောင်လေး okay okay အဲ့တော့